ရန်ကုန်မြို့မှာစပိန်သုံးဆွဲမှုတွင်ကျဲလာဖို့ရည်ရွယ်ပြီးစပိန်မျှဝေသုံးဆွဲတဲ့စနစ်ကိုမြန်မာနိုင်ငံရေးကြောင်းပညာတက္ကသိုလ်နဲ့တကုံတက္ကသိုလ်တွေမှာစတင်အကောင့်ထဲပေါ်လိုက်ပါတယ်။အကာသတင်းပြပုတ်ထားပါရရှင်။ရန်ကုန်မြို့နေရာထက်မှာရှင်ကျော်ကြက်တဲတာတွေများပြားလာတဲ့အတွက်စပိန်အသုံးပြုတာမြင့်တက်လာအောင်ရည်ရွယ်ပြီးပြုလုပ်နေတာပါ။အဲဒီအတွက်စပိန်မျှဝေသုံးဆွဲနိုင်တဲ့စနစ်ကိုမြန်မာနိုင်ငံရေးကြောင်းပညာတက္ကသိုလ်မှစတင်အကောင့်ထဲပေါ်လိုက်ပါတယ်။ဒီစနစ်ကိုအမေရိကန်တန်ယုံရဲ့ထောက်ပံ့မှုနဲ့ Byte in ရန်ကုန်အဖွဲ့ကဆောင်ရွက်တာဖြစ်ပါတယ်။ဒီတိုင်းပါအဆောင်နေတဲ့ကလေးတွေနီးနားပါဝင်ကြတာနေတဲ့ကလေးတွေရဲ့ဟိုလာဆိုက်ကယ်ကယ်ရီစီးရတဲ့ MD ရဲ့ပေါ့နောက်ဘုရားကားလာတဲ့ကားရှားပါတဲ့ပြဿနာလေးကိုဟိုဖြေရှင်းပေးရဲ့ပေါ့ဆိုရင်းစီစဉ်နေတာကောင်းတဲ့ဟိုတိမ်ဖို့ဆောင်ရည်အစီအစဉ်လေးလည်းဖြစ်ပါတယ်ကျောင်းမအတိုင်းကားရိုက်တိုင်းသွားရတာနဲ့ကျွန်တော်ကအဲ့လိုမျိုးကားတွေကိုကျောင်းဟိုလုံးဝအတွင်းထဲထိပေးမဝင်မယ်နဲ့တနည်းအားမှာရက်ပြီးတော့ကျွန်တော်စပိန်နေနေပဲသွားလာနိုင်တယ်ဒီရွယ်ထားပြီးတော့ကျောင်းမကျောင်းကြီးတို့အကယ်၍အတန်းကြီးနောက်ကျတာဖြစ်ဖြစ်တခြားကျောင်းနဲ့မှာပဲအဲ့လိုပျော်စီးခြင်းတာဖြစ်ဖြစ်အဲ့လိုမျိုးတို့ပျော်ဘယ်လိုပြောကင်ပတ်လိုက်ခံစားလို့ရအောင်ကျွန်တော်ကအဲ့ဒီစပိန်ကိုထားပေးခြင်းဟုတ်စပိန်စီးတွေတို့မယ်စပိန်စမ်းနေဆောင်မယ်ပြီးရှင်ကျောင်းနဲ့မှာအဲ့လိုမျိုးစပိန်တွေကို free ငှားပေးနိုင်တယ်ဒီကျွန်တော်တို့ကရွယ်ပြီးတော့အခုတို့လောတဲ့ fan အနေနဲ့အဲ့လိုမျိုးတို့ဆရာပြီးတော့ပြောမှာကျွန်တော်တို့အခု run နေရပါခင်ဗျဟုတ်ကဲ့စပိန်မျှဝေသုံးဆွဲတဲ့စနစ်ကိုတကုံတက္ကသိုလ်မှာလည်းအကောင့်ထဲပေါ်ထားပြီးရန်ကုန်မြို့ကတခြားတက္ကသိုလ် college တွေမှာလည်းအကောင့်ထဲပေါ်ဖို့ရည်ရွယ်ထားတယ်လို့ဆိုပါတယ်နောက်ထပ်တက္ကသိုလ်တွေထပ်ဖွဲ့ဖြန့်ဖို့ကျွန်တော်ဒီနှစ်မှာဆက်ပြီးတော့ထောက်ရှားနေရပေါ့အဲ့ဒီအပြင်နောက်ထပ်တစ်ခုရှိတာကျွန်တော်တို့ကိုလာပြီးတော့တို့တက္ကသိုလ်မှာလည်းလှုပ်ချင်တယ်လို့ကမ်းလှမ်းတဲ့တက္ကသိုလ်တွေဟိုတက္ကသိုလ်အစိုးရဘက်ကမဟုတ်ဘဲနဲ့ကျောင်းသားအသက်မကကျောင်းသားကြီးဘက်ကလည်းကမ်းလှမ်းနိုင်ရှိအောင်ဥပမာတညင်ထဲမှာဆိုရင်တညင်ဤပညာတက္ကသိုလ်ပြီးရင်တညင်ထဲမှာရှိတဲ့ဟိုတက္ကသိုလ်RIT or RIT ဘော Rangoon Technology University Institute အဲ့လိုမျိုးဟာတွေရနေမြေကျွန်တော်တို့ကမ်းလှမ်းထားရှိပါ။အဲ့တော့ကျွန်တော်တို့ရဓာတ်တွေကိုစင်စရာကောက်ခံပြီးတော့ကျွန်တော်တို့ထပ်ပြီးတိုးချဲ့ဖို့စီစဉ်နေပါတယ်ပေါ့။ Byte in ရန်ကုန်အဖွဲ့ကို2015ခုနှစ်ကစတင်ဖွဲ့စည်းခဲ့ပြီး2019ခုနှစ်မှာအမေရိကန်တန်ယုံရဲ့ပံ့ပိုးမှုနဲ့စပိန်သုံးဆက်မှုမြင့်တက်ရေးလှုပ်ရှားဆောင်ရွက်နေတာဖြစ်ပါတယ်။ကျွန်တော်အကပါ